ပါလုံးရေးကြံကြပါစေ။ဘဝကျမ်းရင်စိတ်ကျမ်းတက်တယ်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။လောကဓာတ်တွေဆိုတာကလည်းကိုလိုချင်တာတွေရကြတာမဟုတ်တတ်ဘူး။ကိုမဖြစ်ချင်တာတွေဖြစ်ကြတယ်။ကိုမကြုံချင်တာတွေကြုံကြတယ်။အဲ့လိုခါမျိုးတွေမှာတစ်ခါတည်းရန်ကြစူးစမ်းနေပြင်မဲ့လို့လည်းပဲဘဝပို့ပြီးတော့ခက်ခဲလာတယ်။ဘဝပို့ပြီးတော့ကြမ်းတမ်းလာတယ်။အဲ့ဒီခါမှာစိတ်တွေမရှိတော့ဘူး။ဝမ်းနည်းမှုကနေပြီးတော့ပောက်ကွဲမှုတွေအထူးဖြစ်လာတယ်။အဲ့တော့ကိုကောင်းရတဲ့နဲ့ကိုပေါ်မှာသူများတွေကမကောင်းတဲ့အခါကိုစူးစမ်းရတဲ့နဲ့ကိုစူးစမ်းမှုကိုသူတစ်ပါးတွေကအတိမတ်မပြူပဲနဲ့ဖြက်စီးလာတဲ့အခါဘဝကျန်းလာရင်စိတ်ပါကျန်းလာတယ်။အဲ့တော့ကိုရဲ့စူးစမ်းမှုယောသားမှုတွေကိုအတိမတ်မပြူပဲမစူးစမ်းတော့မယောသားတော့သူတွေကသာညနေသာပေးတဲ့အခြေအနေမျိုးတွေဖြစ်လာတဲ့အခါမှာစိတ်တွေကျန်းလာတတ်တယ်။လောကကြီးကိုကိုကမုန်းတဲ့မျက်စိနဲ့ကြည်လာတတ်တယ်။အဲ့ခါဆိုလို့ရှိရင်သူတို့ဘက်မှာတက်ရောက်မှုတဲ့ကိုယ်မှာတက်ရောက်မှုကပိုပြီးတော့များတယ်။ကိုယ်ဒီပျော်ရွှင်တဲ့ဘဝကိုမနေနိုင်တော့ဘူး။ကိုယ်ဘဝကနေ့လဲပျော်ရွှင်တဲ့ဘဝမဟုတ်တော့ဘူး။ညလဲပျော်ရွှင်တဲ့ဘဝမဟုတ်တော့ဘူး။အရာရာဟာကိုယ့်အတွက်ကငရဲလိုဖြစ်လာလိမ့်မယ်။အဲ့တော့အဲ့စိတ်ကြမ်းလာခြင်းကိုလျှော့ထပ်ဖို့လိုအပ်တယ်။စိတ်ကြမ်းလို့ဘာမှအကျိုးမထူဘူး။နောက်ထပ်အမားတွေသာအများကြီးလှုပ်ဖို့ရအကြောင်းတွေဖြစ်နေတယ်။ဒုက္ခအများကြီးတာကိုရှေ့မှာရှိနေလိမ့်မယ်အဲ့တော့ဘဝကျမ်းလာပြီဆိုလို့ရှိရင်တတိများများဝင်ကိုအလုပ်ကိုတော့ကိုတိထပ်ပို့ရေးတိထပ်ပို့ရေးကောင်းအောင်သာအာယုံဆက်ပြီးတော့လုံးမနာလိုသောစိတ်ကိုအဆင်မပြေတဲ့အတွက်ကြောင့်မလို့သူတစ်ပါးပေါ်မှာအပြစ်တင်ခြင်းနဲ့စိတ်ဒါတွေလုံးမရှိစေဘဲနဲ့ဘာလို့တင်းတယ်လဲဘာလို့နိုင်တယ်လဲစိတ်ကိုဘယ်လိုလေးထားရင်ကောင်းမလဲကိုတော်လေးပဲပွားနေမယ်သူကိုစူးစမ်းတဲ့အပိုင်းကိုအပြည့်အဝစူးစမ်းမယ်ပြီးတော့ဒီနေရာမှာကို့အတွက်ခွင့်ရေးမရှိရင်ခွင့်ရေးရှိတဲ့နေရာကိုသွားမယ်စသဖြင့်အဆင်ပြေတဲ့နေလန်းတွေကိုပဲစဉ်းစားပြီးတော့အစိုးနည်းနဲ့ပောက်ကွဲထွက်တာမျိုးတွေကိုရှောင်ရှားမယ်ဆိုလို့ရှိရင်တော့ကို့အနေထားဟာအဆင်ပြေတဲ့အနေထားလေးကိုပြန်ရောက်လာနိုင်တယ်လို့ဘဝကျမ်းလို့စိတ်ကျမ်းလာတာဟာဒီဘဝမှာအစိုးရိုးတွေပြုံးနေမှာကောက်ဘူးသူကအပေကိုပါရောက်စေတာဖြစ်တဲ့အတွက်ကြောင့်တတိထားဆင်ကျင်ဖို့လိုအပ်ကြောင်းပြောလိုချင်တာဖြစ်ပါတယ်။အဲ့တော့အာလုံးတော်တရားနာသူအပေါင်းလဲဘဝတွေကျမ်းနေတယ်ဆိုလို့ရှိရင်လည်းအဆင်ပြေတဲ့ဘဝတွေကိုတွေ့ကြုံကြရပါစေ။နေထိုင်နိုင်ကြပါစေ။အပေါင်းတွေကောင်းနေတယ်လည်းတွေ့ကြပါစေ။နောက်အကြံဉာဏ်ကောင်းပေးတဲ့သူတွေနဲ့လည်းဆုံနိုင်ကြပါစေ။ကုညီမဲ့သူတွေနဲ့လည်းတွေ့ကြပါစေ။ကိုယ်စီကိုယ်လည်းမြင်နိုင်ကြ၍အမြဲတမ်းကုသိုလ်စိတ်သာဝေးနိုင်ပြီတော့အစဉ်ပြေတဲ့ဘဝလေးတွေမှာရှင်သန်နေထိုင်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ Hello now the topic is hard life makes you heartless Originally you are not cruel you are kind you are thoughtful but when you have the difficulties you are not happy anymoreDifficulty after difficulty, problem after problem. So when you see the people in a good situation, when you see the people who are successful, you're not happy with them. Without your knowledge, you become to be jealous of them. And then you want to do the bad things for yourself.For your own interest, because you are in a very difficult situation. There's no one who can help you out. You cannot see anyone who can help you out. All the people around you are just giving you the problems. So you tend to hate the people. Don't let yourself be that kind of person. You are kind enough. You are thoughtful.And you're wise. Because of temporary hardship, you changed. So you need to see yourself what is happening. You need to see what is happening in your heart. If it is dirty by the dirty thoughts or evil thoughts, don't let it be.Trying to contemplate on the attributes of the Buddha, trying to do the meditation, and then you can calm down
After that, you will see the world clearly just like before. And there will arise the love in your heart. There will arise the sensible thought in your heart. Only then will you be able to go ahead. Otherwise, you want to destroy other people. You want to put the blame on other people around you. When people are happy, you don't want to see them be happy. You don't want to see them live with their families happily, because you are really in a very bad situation. So in order to escape from that bad situation, first of all, you need to see yourself, and you need to calm down, and you need to do some kind of meritorious deeds mentally, giving your love towards the people, towards the beings, trying to understand the world, trying to understand the impermanent nature, and then you will be okay, or you will be tamed by Dhamma. Otherwise, you will become the cruel one. You are not happy with the people, so you will become the cruel one. You will become the heartless person because of your difficulties. So whatever you face, however bad the world is or the situation is, don't care about it. Just be yourself. Just maintain who you are. And trying to think about the impermanent nature of the world, trying to think about your death. When you are living, trying to do the good things for yourself and for other people, you'll be okay. If your mind is dirty, you will do the dirty things. If your heart is cruel, you will do the cruel things. So don't let it be. Dhamma will be with you. Dhamma will protect you. So I want to wish you all, may you all be peaceful and may you all be okay. Thank you.